မမေးအနေနဲ့ကလေချောကလက်အိမ်တော်ပို့ဖို့ကိုဘယ်လိုပြောမလဲလုံးဝမဟုတ်ဘာလို့လဲဆိုတော့သူကိုနိုင်ကဒီမိသားစုနဲ့ပတ်သက်ပြီးတော့ဟိုခံစားလာခဲ့ရတဲ့ trauma တခုရှိရဲ့အဲ့ဒါကိုလည်းဟိုချောကလက်အနေနဲ့နားလေတဲ့အခါကျတော့အခုတော့ဆယ်တော့ချောကလက်ခေါင်းထဲမှာလည်းအိမ်တော်ပြို့ဖို့ဝေးလိုပါသေးတယ်အများကြီးစူးစမ်းမယ်လေအမေစူးစမ်းခွင့်နေပေးပါဦးဟာမမေးရဲ့ trauma ကဘယ်လိုမျိုးလဲဆိုတော့ဟိုအိမ်နောက်ဘက်အမျိုးသားရဲ့ထားသွားခြင်းကိုခံခဲ့ရတာဆိုတော့အိမ်နောက်ပိုင်းမှာချောကလက်နဲ့ပဲနှစ်ယောက်တည်းအတူတူတောက်လျှောက်အတူတူရှိလာတဲ့အခါကျတော့ချောကလက်ကိုလည်းအိမ်နောက်ကြလို့ရှိရင်သူ့လိုမျိုးခံစားရမှာသူ့လိုမျိုးကြုံတွေ့ရမှာအဲ့လိုမျိုးပေါ့အဲ့လိုဖြစ်မှာစိုးရိမ်တာအာဘာပြင်ဆင်ပြောင်းလဲရတာရှိလဲဆိုတော့အဓိကအခုလက်ရှိစိတ်အခြေအနေကဘယ်လိုပြောမလဲအကုန်လုံးလည်းစိတ်တော့ကရောက်နေတဲ့အချိန်ကြီးပေါ့နော်ရည်ကြီးရှမ်းမှုတွေနဲ့ပတ်သက်ပြီးတော့စိတ်တော့ကရောက်နေတဲ့အချိန်ကိုကိုနိုင်ကလည်းအဲ့ဒီဟာလည်းတပိုင်းအိမ်မှာကိုရဲ့အမေကလည်းညီမကောင်းကျမ်းမာရေးအချိန်ကြီးတစ်ခုကြောင့်ဟိုအလုပ်တီတောင်မှဖျက်ထားပြီးတော့မမိနားမှာပဲနေနေရတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲမိမိစကားနားမထောင်ဆိုတာကအဲ့လိုမဟုတ်အမမီဖြစ်စေခြင်းနဲ့လမ်းကြောင်းလေးတစ်ခုကဒီလိုမျိုးဒါပေမဲ့မဟုတ်ဘူးမမီတမီးကအဲ့ဒီအရာလေးကိုတခြားနီးလမ်းနဲ့စ조사ကြည့်ခြင်းနဲ့အဲ့လိုမျိုးညှိနှိုင်းရတာလေးတော့ရှိတာပေါ့နော်မမခဲဖြစ်နေပြီအိမ်ကအိမ်ကနေအိမ်ပြီးမထွက်ဘူးညလည်းနိုင်အောင်လည်းမထွက်ရအောင်အဲ့လိုမျိုးမေကိုရမ်းကြောက်နေရပြီအဲ့လိုမျိုးအမေကကြောက်နေရလားအမေကိုကြောက်နေရတာနိုင်အောင်လုံးဝပြီးမထွက်တော့ဘူးမျက်စိရောက်ကပြောင်းမခံအောင်အဲ့လိုမျိုးအရင်တော့အကွက်တစ်ခုရှိရယ်အကွက်တစ်ခုပါအကွက်လဲဆိုတော့အိမ်ရှိမှာကတော့ချိန်ကြတယ်ဆိုရှင်ကအခန်းထဲမှာသူတမိရှိရယ်ဆိုသူတိအခုအိမ်ရှိမှာကတော့ပဲချိန်ပါပဲချိန်အခန်းတစ်ခါလာဖွင့်လာအဲ့လိုမျိုးများတော့ဘူးရင်တော့အဲ့လိုမျိုးမဟုတ်အသက်ကြီးလာရင်အမြဟိုဟိုတိမနေပြေးကြည့်မယ်ဆိုရှင်ဒီတမိရွယ်ရှိရာဆိုတော့လေသူရဲ့စိတ်ခံစားချက်လူနားလဲပါအဲ့အဲ့ဒါကြောင့်လဲချူလဲမမိစကားပဲနားထောင်ပြီးတော့မမိနာမှာပဲနေနေရပါမမိအနေနဲ့ကလေချောကလက်အိမ်တော်ပို့ဖို့ကိုဘလိုပြောမလဲလုံးဝမဟုတ်ဘာလို့လဲဆိုတော့သူကိုနိုင်ကဒီမိသားစုနဲ့ပတ်သက်ပြီးတော့ဟိုခံစားလာခဲ့ရတဲ့ trauma တခုရှိရဲ့အဲ့ဒါကိုလည်းဟိုချောကလက်နေနဲ့နားလေတဲ့ခါကျတော့အခုတော့ဆယ်တော့ချောကလက်ခေါင်းထဲမှာလည်းအိမ်တော်ပြုတ်ဖို့ဝေးလိုပါသေးတယ်အများကြီးစူးစမ်းမယ်လေအမေစူးစမ်းခွင့်နေပေးပါဦးဟာမမီးရဲ့ trauma ကဘလိုမျိုးလဲဆိုတော့ဟိုအိမ်နောက်ဘက်အမျိုးသားရဲ့ထားသွားခြင်းကိုခံခဲ့ရတာဆိုတော့အိမ်နောက်ပိုင်းမှာချောကလက်နဲ့ပဲနှစ်ယောက်တည်းအတူတူတောက်လျှောက်အတူတူရှိလာတဲ့အခါကျတော့ချောကလက်ကိုလည်းအိမ်အောင်ကြလို့ရှိရင်သူ့လိုမျိုးခံစားရမှာသူ့လိုမျိုးကြုံတွေ့ရမှာအဲ့လိုမျိုးပေါ့အဲ့လိုဖြစ်မှာစိုးရိမ်တာရှိပါရဲ့ရှေ့အင်တာဗျူးတွေမှာလည်းအများကြီးဖြေဖို့ပါတယ်ဟိုဒီဖေဖေနဲ့ပတ်သက်ပြီးတော့လည်းအများကြီးပြောဖို့ပါတယ်အဲချောကလက်တော်တော်များများနဲ့တိပါရဲ့ချောကလက်လေးတန်းအရွယ်လေးတန်းအရွယ်လောက်ပါဖေဖေကထားသွားခဲ့ရအခုချိန်ထိဆက်သွယ်မရဘူးပြီးတော့ချောကလက်ဒီပညာလေးကိုရေးချယ်ပြီးတော့အများကြီးစူးစမ်းရတယ်ဒီနေ့ဒီချိန်ရည်ရည်ရယ်ဆိုတာလည်းဟိုဘင်းနဲ့ပြန်ဆုံးချင်းနေပြန်တွေ့ချင်းနေအဲ့ဒီအချက်ပါပဲအဓိကအာမမီကတော့အသက်ရွယ်တခုရောက်လာပြီဖြစ်တဲ့အတွက်ကြောင့်အဲချောကလက်လည်းတူတူနေရကြာပြီဖြစ်တဲ့ကြောင့်မလို့သူ့ရဲ့မျောလင်းချက်ကဘာလဲကြည့်ရင်သူ့ပဲရှိရယ်အဲ့လိုမျိုးသူ့သမီးပဲရှိရယ်သူ့သမီးရဲ့မျောလင်းချက်ကဘာလဲဆိုတော့မမီပဲရှိရပါမမီကအရင် strong ဖြစ်တယ်ဘာလို့ဆိုဟိုသူစိတ်တကြနေရဲ့စိတ်အဆင်မပြေဘူးဥမာကွာအမရဲ့အမျိုးသမီးတစ်ယောက်ကဒီတာသမီးတစ်ယောက်ကိုပြုစုပြောထားမှုဆိုတာမလွယ်ကူမလကူရဲတော့ကြာမလို့သူစိတ်အစင်မပြေတဲ့အချိန်ဆိုလို့ရှင်ချောကလက်ကိုအဲ့လိုမျိုးတော်တော်များများမျက်နှာအရေးအောင်မပြဆိုတော့အတူအများကြီးချူးရှင်းမှာအစင်ပြောင်းနေပြရတယ်အရန် strong ဖြစ်အောင်နေပြရအခါကျတော့သူ့ဆရာအများကြီးတင်ယူစရာရှိလာတုံတုံနေကြခဲ့တယ်နေကြခဲ့လုံးဝမေ့မကြအောင်ငိုတက်ဘူးအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်မမီဆရာမမီမြေကြမမြင်ဘူးပျော်လို့ချောကလက်ကြောင့်ပျော်လို့မြေကြမမြင်ဘူးလေဘာလို့ဆိုမမီကိုပြောအောင်ထားတာဟုတ်တူတူအများကြီးခုံယူတယ်ပြီးတော့ဟိုတာသမီတယောက်ကိုဒီလိုမျိုးဒီအရွယ်ထိရောက်အောင်ဒီနေရာထိရောက်အောင်အမျိုးသမီးတယောက်မိဘတယောက်ကပြုစုပြောထောင်ပေးရတယ်ဆိုတော့ဒါလွယ်ကူတဲ့ကိစ္စမဟုတ်ဘူးကိုကိုနိုင်ကကိုအမေနေရာမှာနေကြည့်လို့ရှင်အာမရဘူးစိတ်ပိုင်းဆိုင်ရမှာအရန်ပြိုလဲနေမှာလေတာသမီတယောက်ကိုပြုစုပြောထောင်ရတာဆိုတော့ဖြစ်အောင်သူလုပ်ပြီးရဲအခါကျတော့ငုံတော့မှငိုချင်အဲ့ရှင်တော့ကငယ်သေးတဲ့အတွက်ကြောင့်မလို့ဟိုចောင်းစာနဲ့အိမ်နဲ့အဲ့အဲ့ရလွဲပြီးတော့ဘာမှမခံစားခဲ့မိဘူးပေါ့နော်အတက်ရွယ်တစ်ခုရောက်လာတော့တိတက်လာတိတက်တဲ့အရွယ်ရောက်လာတော့မမီဖေဖေပမာလဲပေါ့နော်သူများအစ်စင်မာတော့မှအဖေမီမိဘကြီးစုံကြတယ်ဘာဘာလို့သူမီမမရှိတာလဲအခါကျတော့မှဟာဒီလိုဒီចောင်းမဲပြောပြတော့မှနားလဲလိုက်တာပါတကယ်ကြတော့ဟို
မမီတို့အိမ်အောင်ပြုခဲ့တာမိဘချင်းသဘောတူလို့အိမ်အောင်ပြုခဲ့တာမဟုတ်တယောက်နဲ့တယောက်ချစ်ကြလို့ခဲ့ချာလေဆိုတော့ကျူမအဲ့ trauma ကြီးရမ်းရှိတာဘာဆိုတယောက်နဲ့တယောက်ချစ်ကြကြိတ်ကြရဲလက်တွဲကြရဲကိုရဲကြရဲဘာဖြစ်လို့လဲမသိဘူးညီမပါပဲအဲ့ trauma ရှိတယ်ကိုကိုရိုင်းကိုကိုနိုင်ကအိမ်အောင်ပြုဖို့ 80% လောက်တော့ခက်ခဲမယ်ထင်တယ်ဆက်နေအဲဒါရီကတော့ကျူဒီရှိဆက်ရှောက်မယ်ဘဝလန်ခီမှာဘယ်လောက်ထိကြိုးစားလဲမမီးပေါ်မှာဘယ်လောက်ထိချစ်လဲမမီးပေါ်မှာဘယ်လောက်ထိတည်တက်လဲဆိုတာမမီးသိပါရဲ့အဲဒီထက်မကအများကြီးလဲကြိုးစားနေအောင်မှာဘာလို့ဆိုမမီးကိုအမြဲပြောနေကြစကားတခုရှိရဲ့မမီးစိတ်ချနော်တမီးလုံနေတဲ့အလုပ်တမီးကြိုးစားနေတဲ့အရာတမီးဖြစ်တည်နေတဲ့အရာဒါဒီအားလုံးကမမီးအတွက်ပဲလို့ဆိုပြောမှုပါတယ်ဘာလို့ဆိုအုံနောက်ကိုမသုံးမဲနဲ့ဆုံးဖြတ်ခဲ့တဲ့ရွေးချယ်ခဲ့တဲ့အချစ်ကြီးအများကြီးရှိရဲ့အဲ့ဒီပုံမှာအရင်အနာမိပါရဲ့ကိုမိပါအောင်ဟုတ်တယ်အဲ့ကိစ္စမပြောရဲခေါင်းကျင်းတို့ခောက်ခံကွက်ကွက်ကွက်နဲ့တောင်းမပါဘူးအလိုလိုမဟုတ်ပါဘူးလည်းကစအိမ်မှာလည်းတောင်းမပါဘူးမမီနဲ့ချူနီယာအိမ်မှာတောင်းနေကြမနေ့စနေထိုင်ပြောပွင့်လေးစကားပြောတယ်သူများမိသားစုတွေကမသိဘူးကိုရီမိသားစုကကြောက်အမေတစ်ခုတမီးတစ်ခုဆိုတော့တကယ်ချင်းလို့လည်းဟုတ်တယ်အမေဆိုလည်းဟုတ်တယ်မဆိုလည်းဟုတ်တယ်အဖေဆိုလည်းဟုတ်တယ်အဲ့ခါကျတော့အရင် close ဖြစ်နေရဲ့အဲ့အကြောင်းပါတကယ်တမ်းကျတော့အကုန်လုံးရဲ့အမြင်မှာအဲ့ဒီ post လေးကကြည်ကွဲစရာဖြစ်တယ်ပေါ့နော်တကယ်လည်းကြည်ကွဲရပါတယ်ချူအနေနဲ့အဲ့ဒီကလေးလေးနေရာမှာဆိုလို့ရှိရင်အရင်အကုန်ယူမိမှာဟုတ်ဆိုဖေဖေကဒီလောက်ထိချစ်သွားတယ်ဆိုရယ်ခံစားချက်ကိုရတယ်ဒါပေမဲ့ချူမရခဲ့ဘူးချူရဲ့အဖေရဲ့ချစ်ခြင်းမေတ္တာဘာလဲမသိခဲ့ရတဲ့အတွက်ကြောင့်အဲ့ကလေးလေးအစား appreciate လုပ်နေမှာပါ